မင်္ဂလာပါဒီနေ့ unboxing လုပ်ပြီးမှာတော့ Oneplus ကနေပြီးတော့ mid-range ဈေးကွက်ထဲကိုအသစ်ဝင်ရောက်လာတဲ့ N20SE လေးကို unbox လုပ်ပြီးကြည့်မှာဖြစ်ပါတယ်ကျွန်တော်တို့သိထားတဲ့ Oneplus ဆိုတာက flagship killer လို့ပြောလို့ရတဲ့ mid-range ဈေးနဲ့ performance ကောင်းကောင်းထုတ်လို့ရတဲ့ဖုန်းတွေလို့အကျဉ်းအဖြစ်သိထားပေမဲ့ဒီဖုန်းကတော့ကျွန်တော်တို့ဒီ daily usage ကိုအကောင်းဆုံးအသုံးပြုနိုင်မဲ့ Helio G35 SoC ကိုပဲအသုံးပြုပေးထားပါတယ်။ N20SE ရဲ့အဓိကအားသာချက်ကတော့ 33W fast charging ပါဝင်လာတာရယ် big quality design ပိုင်းပေါ့။တော့ဒီတကယ်တော့ဒီ N20SE က OnePlus တော့ OnePlus ပဲဒါပေမဲ့ तू က Oppo ရဲ့ညီကိုတော်တာဆိုတော့ Oppo A57 ဟာဒီအချိန်မှာ RAM 464ကို9သိန်းကျော်နေတဲ့အချိန်မှာဒီ OnePlus N20SE ကိုဝယ်မယ်ဟေးဆိုရင်တော့4သိန်းနဲ့9,000ပေါ့လောလောဆယ်က cashback ရှိသေးတဲ့အတွက်4သိန်းနဲ့9,000နဲ့ရမှာကျွန်တော်တို့ပုံမှန်ဈေးကတော့4သိန်း2,900ဖြစ်ပါတယ်။ဒိုင်းပိုင်းအသွင်ပြင်အားလုံးဒီရှေ့ကထွက်ခဲ့တဲ့ Oppo A57 နဲ့ OnePlus N20SE ဆိုတာဒီဇိုင်းသွင်ပြင်အတူတူဆိုတာမြင်ပါလိမ့်မယ် quick charging စနစ်လည်းအတူတူပါပဲ A57 နဲ့ပိုကောင်းသွားတဲ့အချက်တစ်ခုကတော့50 megapixel ကင်မရာကိုတက်ဆင်ပေးထားတာဟာမြင်လိုက်ရင်တော့ megapixel များများနဲ့ပုံရိုက်နိုင်တဲ့ကင်မရာတစ်ခုပါမယ်ဆိုတာသိတာစီပါမယ် Oppo နဲ့အမျိုးတော်တာဆိုတော့သူ့ရဲ့ဒီဇိုင်းအသင်မြင်ကတော်တော်မိုက်တယ်ကျွန်တော်အတူတူဖောက်ကြည့်ရင်လည်းတွေ့ပါမယ် black နဲ့ blue နှစ်မျိုးထွက်ပြီးတော့အထူးအားဆိုရင်လေဒီ8mm တောင်မပြည့်ဘူးပေါ့နော် 7.8mm ပဲရှိတယ်အလေးချိန်အနေနဲ့ဆိုရင်လည်း186 gram လောက်ပဲလေးတာဆိုတော့ gram 200တောင်မပြည့်တဲ့အတွက်ပေါ့ပေါ့ပါပါနဲ့လက်ထဲမှာကင်လို့အဆင်ပြေပဲဖုန်းလို့မျှော်လင့်ရပါတယ်အဲ့တော့တကယ်လို့ကိုက performance ကောင်းတဲ့ OnePlus ဖုန်းရှာနေရင်တော့ဒီဖုန်းဒီ performance အရင်ဂျလန်းဖြစ်နေတဲ့ဖုန်းတစ်ခုမဟုတ်ဘူး daily usage အတွက်ကောင်းတဲ့ဖုန်းတစ်လုံးဖြစ်တယ်အဲ့တော့အပြင်မှာရန်ကောသူ့ရဲ့ design အသွင်ပြင်ဘယ်လိုအနေထားရှိတော့လှလားကျွန်တော်အတူတူ unbox လုပ်လိုက်ရအောင်ပါတော့ကျွန်တော်ဒီမဲ့ official warranty ပါနေဒီမဲ့ OnePlus 1 year official warranty ပါပါတယ်လောဆယ်တော့ပထမဆုံး first sale အနေနဲ့ကတော့ကျွန်တော်တို့ promotion တွေရှိပါမယ်ညနေဖောက်လိုက်ရတော့ဒီလိုဖောက်လိုက်ရပါတယ်အော်နော်ကျွန်တော်တို့โอเคเนาะအဲ့တော့ဆီလီကွန်ကာဗာလေးပါတယ် 0.9 လောက်ထူပါမယ်เนาะကျွန်တော် 0.9 လောက်အထူရှိရဲ့ဆီလီကွန်ကာဗာလေးပါပါမယ်နောက် SIM injector ပါမယ် user guide เนาะ user guide ရဲ့ warranty cap board ရဲ့ပါမယ်ဒါခဏဖေးထားလိုက်မယ်ပြီးရင်ဒါဖုန်းပေါ့เนาะဖုန်းကတော့သူ့ရဲ့ display size က 6.56 inch ပေါ့เนาะဒါအပြရောင်လေးเนาะကျွန်တော်ဒါအပြရောင်လေးလုံးဝဒီဇိုင်းလုံးဝနောက်က flat design မှာတော်တော်ကြီးကိုမိုက်ပါတယ်သူရဲ့ flat design ကတော့ကျွန်တော်သူ flat design လေးကတော်တော်လှတယ်နောက်လက်ရမထင်တဲ့အသား plastic bag ပဲဒါပေမဲ့သူသုံးထားတာတော့သူရဲ့ website မှာ premium OnePlus design ဆိုပြီးသုံးထားတယ်အရင် design မိုက်ပါတယ်အဲ့တော့ကျွန်တော်တို့ဒီချိန်မှာဗျာဈေးတက်နေတဲ့ Realme C35 တို့ဒီ Oppo A57 တို့ဝယ်မယ်ဆိုတာဒီကောင်ဟာ daily usage သုံးပြီးတော့ design ထားလာကင်ခြင်းအဆင်ပြေတယ် fingerprint ကတော့ဒီမဲ့ကျွန်တော်တို့ side mount fingerprint ပါတယ်နောက်ပြီးရင်ဒီ screen size က 6.56 ပဲပေါ့နော် 6.5 ကျော်ပဲဆိုလက်ထဲမှာကောင်းကောင်း handle လုပ်ကင်လို့ရတယ်ပန်ရှိုးနဲ့တော့မဟုတ်ဘူး notch နဲ့ပဲလာတယ်တော်တော်လှတယ် design အသွင်ပြင်တော်တော်လှတယ်သူ့ရဲ့ design အသားနာလေးเนาะကျွန်တော်ပြန်ပြပေးမယ်ပြီးခဏလေးပါတာလေးရင်ကြည့်လိုက်အောင်နောက်ကျွန်တော်ဒီမှာ33W quick charge ပါမယ်ပေါ့တော့ကျွန်တော်ဒီမဲ့33W quick charging လေးပါပါမယ် boost chat ပေါ့နော်သူက Oppo နဲ့မျိုးတော့မှန်တော့ OnePlus က dead chat တို့ပါတော့သုံးတာဒီကောင်ကတော့ boost chat ပေါ့နော်သူက Oppo ရဲ့ charging စနစ်ပဲပေါ့နော်ဒီကောင်ကဒီမဲ့ကျွန်တော် type C ကျိုးပါမယ်ပေါ့ OnePlus ရဲ့ထုံးစံတိုင်းအနီအောင်ကျိုးလေးအဲ့တော့တကယ်လို့ကိုကOnePlus N20SE ကိုဝယ်မယ်ဟဲ့ဆိုရင် silicon cover နောက်အသွင်ကျိုးအသွင်ကောင် SIM tray injector ဖုံးပါမယ်နှစ်ချက်တော့မပါဘူးเนาะတစ်ချက်ကျွန်တော်တို့ဗာကြည့်မလို့ဆိုတော့ SIM injector လေးတစ်ချက်ကြည့်အောင်အဲ့တော့ single net gap memory gap ထည့်သွင်းပြီးအသုံးပြုနိုင်ပါတယ်အဲ့တော့ power ဖွင့်မယ်နောက် design ပြန်ပြပေးမယ်เนาะကျွန်တော်ဒီဟာလေးခွာလိုက်အောင်မယ်ပါပြီးကြည့်ပို့လှတယ်ကျွန်တော်ဒီနောက်ကသူ့ရဲ့ OnePlus logo လေးနဲ့ design အသားနာတော်တော်ကြီးကိုလှတာကိုတွေ့ရမှာဖြစ်ပါတယ်ပုံမှန်ဒါကျွန်တော်တို့ဒီ Oppo fan တွေဆိုတော့တည်တယ် Oppo Reno 7Z တို့ဘာလို့မှမြင်နေရ color design အသားနာလေးအရောင်ပြေးလေးနဲ့လာတယ်ဒီကောင်က Oasis Blue ဆိုတဲ့ color ပေါ့
ဒီမှာတော့ကျွန်တော်တို့ဒီ50 megapixel main camera ရဲ့2 megapixel depth sensor ပါတယ်ဒီ camera back အနေထား Oppo A57 နဲ့အတူတူပဲနောက်အထူကသူက 7.8 mm ဆိုတော့8တောင်မရှိဘူးဗျာအရင်မထူဘူးနောက်ဖုန်းက200 gram တောင်မပြည့်ဘူး180ကျော်ဆိုတော့တော်တော်ပေါ့ပေါ့ပါနဲ့ကင်လို့ရတယ်ပုံမှန်တိုင်းပေါ့ဗျာဒါကျွန်တော်ဈေးတွေတက်သွားလို့ပါနော်4သိန်းကျော်မှာတော့ဒီမြင်ရမယ့်အနေထားအတိုင်းပဲ screen 6.56 ကို notch နဲ့ပဲရမယ်နောက် display က full HD မဟုတ်ဘူး HD plus display နဲ့ပဲသုံးလို့ရမယ်အဲ့ဒီတစ်ချက်ပဲပေါ့နော်အញ្ញံဆုံးချက်ကတော့အဲ့ HD plus display နဲ့သုံးရတာတခုပဲကျန်တဲ့ကြီးလိုက်တာနဲ့ဖုန်းရဲ့ design သွင်းပြီးရတယ်ယူချထားတယ်ဆိုရင်ဒီဖုန်းရဲ့ design သွင်းပြီးအသားနာအရန်premium ဖြစ်တယ်လို့ခံစားရတယ်ပေါ့နော်ပုံစံအနေထားတော်တော်လေး design တွက်တယ်နောက်အနှဲ့အောင်ဆိုလဲယောက်ျားလေးတွေအရန်ကြိုက်မဲ့အနေထားမှာရှိတဲ့ဖုန်းတစ်လုံးဖြစ်တယ်เนาะဒီရင်ကြောင်ပြီးရင်တော့ကျွန်တော်ဒီဘက်အချမ်းမှာကျွန်တော်ဒီဟာ single box ပါမယ် volume up down ပါမယ်အောက်မှာတော့အားလုံးသဘောကျတဲ့ 3.5 mm audio jack ပါမယ် type C port ပါမယ် speaker တစ်လုံးပါမယ်နောက်ဒီမဲ့ fingerprint ပါမယ်အဲ့တော့ကျွန်တော်ဆက်လက်လေးလုပ်ကြည့်အောင်ပါရပြီဆိုတော့ display ရဲ့ brightness အနေနဲ့ကျွန်တော်တစ်ချက်ကြည့်မယ်brightness ကကျွန်တော်တို့ full and white လောက်ပဲရှိမယ်အရန်ကြီးလင်းတယ်လို့တော့ခံစားရဘူးသူ့ရဲ့ LCD ကနောက်တစ်ချက်ကကျွန်တော်ပြောခဲ့သလိုပေါ့နော် HD plus display ပဲရတာကတော့စိုးတယ်ပေါ့ဗျာfull HD ရရင်တော့ပိုကောင်းတယ်နောက် Oneplus ကထုံးစံတိုင်းပဲဒီကျွန်တော် Google service အားလုံးဒီအကုန်လုံးအသုံးပြုလို့ရပါမယ်Oppo တွေမှာအသုံးပြုသလိုပဲပေါ့နော်နောက်ဒီ Android version လေးပါလေးကြည့်မယ်မကြည့်ခင်မှာကျွန်တော်တို့ဘာလုပ်မလဲဟိဆိုတော့အရင်ဆုံးဒီကောင်ရဲ့ display ကိုအပေါ်မှာတင်ပေးမယ်ပေါ့အတူတူကြည့်လို့ရအောင်လို့ကျွန်တော်တို့ဒါကတော့ နော် N20SE လေးကိုမြင်ရမယ့်အနေထားပေါ့နော် display ကြီးကိုဒါကြီးလေးလင်းကြည့်လို့ရအောင်ကျွန်တော် screen recording လုပ်ပြီးတော့တင်ပေးလိုက်တာဖြစ်ပါတယ်ဒီအပေါ်မှာပေါ့နော်ဒီကျွန်တော်တို့ဒီ setting နဲ့ပေါ့နော်သူ့ရဲ့ setting လေးကိုတစ်ချက်ပြခြင်းနဲ့ပုံမှန်တိုင်းပဲပေါ့နော်ဒီ refresh rate ကတော့ပါမလာပါဘူးဒီဈေးဝန်းကျင်ဖုန်းတွေမှာ refresh rate မပါဘူးနောက်တစ်ချက်အနေနဲ့ကတော့ဒီ refresh rate မပါပေမဲ့ပေါ့နော် display ထဲမှာ eye comfort ဆိုတာလေးတော့ပါမယ်အဲ့ကောင်ကတော့ကျွန်တော်ညပိုင်းဖုန်းကြည့်တဲ့အချိန်မှာဖုန်းကနေထွက်တဲ့ blue light ပေါ့နော်အပြာရောင်လင်းတဲ့နေဟိုမျက်လုံးထိခိုက်မှုနေအောင်အဲ့ကောင်ချော့ချပြီးရတဲ့အတွက်အဲ့ကောင်လေးဖွင့်သုံးလို့ရမယ်နောက်သူ့ရဲ့ device လေးကိုပြချင်တာပေါ့နော်ကျွန်တော်ဒီမဲ့ device နဲ့နော် N20SE processor ကတော့ Helio G35 ကိုပဲသုံးထားတယ်အောက်တာကိုရမယ် RAM ပေါ့နော် RAM ကတော့သူ original ဒီလာတဲ့ variant ကကျွန်တော်တို့အခုပြနေတဲ့ variant ကတစ်မျိုးပဲဝင်ပါတယ် RAM 464 version ပဲဝင်ပါတယ် memory extension ကကျွန်တော်တို့ 4GB ထိတိုးလို့ရပါတယ်အဲ့တော့တနည်းအားဖြင့်ပြောရင်ဗျာ virtual memory 4GB original memory 4GB ဆို 8GB ထိထားပြီးတော့သုံးလို့ရတယ်အဲ့တခုရှိရဲ့နောက် Android version 12 ကဟုတ်ပြီအဲ့ဒါပြီးရင်တော့ကျွန်တော် camera လေးနည်းနည်းကြည့်အောင်ပါ camera ဒီကောင်နဲ့တော့ကျွန်တော်ဟို gaming ကတော့ကျွန်တော်တို့မဆန်းပြီးတော့ပါဘူးเนาะ gaming ကတော့ G35 မှာရတဲ့အတိုင်းအနေထားတိုင်းပဲရမှာဟို mobile legend လောက်ဆော့မဲ့သူဆိုရင်အဆင်ပြေတယ် game move ကြီးအရန်ထားပြီးဆော့မဲ့လူဆိုရင်တော့အဆင်မပြေဘူး camera ကတော့ကျွန်တော်တို့အချိန်တစ်ခုရရင်ကျွန်တော်ရိုက်ပေးပါမယ်ဒီ camera လေးတော့ဘယ်လိုအနေထားရှိအောင်ဆန်းပေးမယ်ပေါ့เนาะဒီကောင်လေးရဲ့ camera သူ့ရဲ့ဒီအခုပေါ့เนาะအခုဒါကျွန်တော်တို့ပုံမှန် normal အနေထားရိုက်တဲ့ photo camera ကတော့အယောင်လင်းလင်းဖြော့ဖြော့လေးဘက်ကိုသွားတယ်အရန်ကြီးဟိုစိုးပြီးတောက်တဲ့အနေထားမှာမရှိဘူးဖြော့သွားနော်ဖြော့တော်လေးပဲသွားတယ် display ချောင်းလည်းဖြစ်နိုင်ပါတယ်မိုးထဲမှာတော့ထုံးစံတိုင်း time lapse ရဲ့ pro မှုရဲ့ panorama မှုရဲ့ပါတယ်ဒီ panorama မှုကတော့ကျွန်တော်တို့ပြင်ဝန်းကျယ်ကြီးရိုက်တာပေါ့နော်ပတ်ချလဲကြီး pro မှုကတော့စိတ်ကြိုက်ထားပြီးရိုက်တာနောက်ဒီ photo မှာကျွန်တော်တို့ပြချင်တာ50 megapixel ဒီတစ်ချက်ဆန်းအောင်เนาะကျွန်တော်အောက်ကိုဆွဲချလိုက်အောက်ကိုဆွဲချလိုက်ဒီပဲ50 megapixel on ပေါ့เนาะအဲ့တော့အဲ့သူ့ detail ဘယ်လောက်ရတော့ကျွန်တော်တို့စမ်းကြည့်မယ်ပေါ့နော် capture ဖမ်းတာတော့မြင်ပါတယ် delete မဖြစ်ဘူးเนาะ photo processing အရင် delete ဖြစ်တယ်တော့မရှိဘူးအဲ့တော့ကြည့်လိုက်အောင်ဒါကျွန်တော်သူ့ရဲ့50 megapixel ဒါမစိုးပါဘူးဒါတော့သူ50 megapixel နဲ့ကျွန်တော်တို့အကျန်းရိုက်ထားတဲ့ပုံပေါ့ဗျာနောက်ရက်တော့ကျွန်တော်တို့ဗီဒီယိုဓာတ်ပုံရိုက်ပြီးပါမယ်เนาะဒါကျွန်တော်50 megapixel နဲ့ရိုက်ထားတဲ့ပုံဒီဈေးဝန်းကျင်မှာရှိတဲ့ဖုန်းတွေတိုင်းပဲရတဲ့လောက်သူ့ရဲ့ megapixel ပုံရိပ်ကတော့ထွက်တယ်ကျွန်တော်တို့ဗီဒီယိုမှုကတော့သူ့ရဲ့ video quality လောက်နဲ့ရိုက်တော့ video resolution က full HD နဲ့ပဲရိုက်လို့ရပါမယ် 4K 2K တွေရိုက်လို့မရပါဘူးနောက်ထပ်အနေနဲ့ကတော့သူ EIS လည်းမပါဘူး OIS လည်းမပါဘူးပေါ့နော်အဲ့တော့ရရင်တော့နည်းနည်းဟိုဟာဖြစ်မယ်ပေါ့ shape ထားနိုင်တယ်နောက် nice ကတုံးလိုက်ပေါ့ဒါ nice မှုပါမယ်ဗျာ nice မှု processing time လေး nice မှုကတော့ processing time လေးနည်းနည်းစောင့်ရတယ်ဒါပေမဲ့ထွက်လာတဲ့ပုံရိပ်ဒီမှာမစိုးဘူးအဆင်ပြေတယ်ကြည့်လိုက်ပါเนาะကျွန်တော်တို့အဲ့ဒါဆိုရင်เนาะကျွန်တော်တို့အရင်ကြီးဟို noise တော့ရှိရပေါ့ဗျာဒါပေမဲ့သူ့ရဲ့ processing ထွက်ပြီးတော့ရလာတဲ့ပုံလေးဟာ
မိုက်တယ်အလင်းနေတဲ့ချိန်မှာနိုင်မှုထားပြီးရရင်တော့အဆင်ပြေတယ်နောက် selfie camera ပေါ့ဗျာ selfie camera ကတော့8 megapixel selfie ဒါ Oppo နဲ့အမျိုးတော်တဲ့ဖုန်းတွေဆိုတော့ selfie ကတော့လှပြီးသားနော်8 megapixel ဆိုလဲ selfie လှလေးထွက်ပါတယ် selfie ရိုက်လို့ရပါတယ်ဒါပေမဲ့ဒါကကျွန်တော်တို့က studio ထဲမှာနမူနာထားပြီးစမ်းပြီးတော့ပြောတာပေါ့နော်ဒါကသူ့ main camera ရဲ့ portrait ပေါ့နော်ကျွန်တော်တို့ဒီမှာရှေ့ချီနာဝါရိုက်တဲ့အချိန်မှာလူနဲ့ background ကိုဖြတ်ထားတဲ့မှုကတော့တော်တော်အဆင်ပြေတယ်အဲ့တော့အပြင်မှာရရင်တော့ပို့ပြီးတော့ပိုကောင်းလားမကောင်းလားသိရမယ်ဒါပေမဲ့ပြောလို့ရတာတော့အရင်ဂျလန်ကောင်းနေတဲ့ပုံတော့မဟုတ်ဘူးဒါပေမဲ့ရိုက်လို့အဆင်ပြေရဲ့အနေအထားမှာတော့ရှိတယ်ကျွန်တော်တို့အပြင်ကနေအောင်ဘာညာနဲ့ရိုက်ရင်တော့ဘယ်လိုလာမလဲတော့မသိဘူးပေါ့နော်အဲ့တော့ရိုက်ပြီးတော့ဒီကောင်လေးတော့ကျွန်တော်တက်မုံရိုက်ပြီးဖို့စီစဉ်ရှိပါတယ် Not N20SE ကတော်တော်များများလေးစိတ်ဝင်စားနေတော့အပြင်မှာရိုက်တဲ့ပုံလေးနောက်ရကြတော့အချိန်ရရင်ကျွန်တော်ဒီကောင်လေးကိုလည်းဗီဒီယိုထပ်လုပ်ပေးမယ်ပေါ့ဗျာအဲ့ဒါကတော့ကျွန်တော်ဒါအခုမြင်တွေ့နေရတော့ Oneplus Not N20SE ရဲ့ color ရုပ်ထွက်နဲ့အတန်အနေထားပါအတန်က dual speaker ပါတော်တော်မိုက်ပါတယ်ဒီအတန်ထွက်ဒီကောင်လေးပေါ့နော်ဒီနှစ်ခုဒီကနေ earpiece ကလည်းပြပေးတယ်ဒီကလည်းပြပေးတယ်အဲ့တော့အတန်ထွက်မိုက်တယ်အတန်ထွက်မိုက်တယ် display ကဗျာဟို HD black display ဖြစ်နေတယ်လို့သာပြောတာကြည့်ရတာအဆင်ပြေတယ်ဒီ color USD ဒီအယောင်လေးပေါ့နော်အယောင်လေးကြည့်ရတာတော်တော်မပေါ်ဘူး color ကတော့ဒီ video ဆန်းတဲ့နေရာမှာတော်တော်အဆင်ပြေတယ်အတန်တက်လည်းတော်တော်မိုက်တယ်မမိုက်တာက brightness ပေါ့နော်အရင်မလင်းဘူးအဲ့တစ်ခုလေးရှိတယ်speaker ဘိုင်းကတော့စိတ်ချနေစရာကောင်းတယ်ပေါ့နော်အားလုံးမြင်တွေ့ခဲ့တဲ့အတိုင်းပဲပေါ့နော်သူရဲ့ display က brightness လေးနည်းနေတာလွယ်ရင်ဒီ color accuracy color တွေအယောင်ရှိတဲ့ color အယောင်သူရဲ့အနေထားဒီ LCD ပေါ်မှာရှိတယ်နောက် resolution HD plus ဖြစ်နေတာလွယ်ပြီးတော့ကျန်တာကုန်မိုက်တယ်ဒီသူရဲ့ speaker လည်းဒါဒီဈေးဝန်းကျင်ဒီဈေးတန်းမှာတော့ကောင်းတယ်ပေါ့နော်သူ dual speaker ကထွက်တဲ့အတန်ဟာတော်တော်နားထောင်လို့အဆင်ပြေတဲ့အနေထားမှာရှိတယ်နောက်ဒီကျွန်တော်တို့အဓိကပြောချင်တာကတော့ဗျာဒီနေ့ Not N20SE လေးကိုဒီ unbox လုပ်ပြီးတော့အဓိကဘာတွေးခဲ့တယ်ဆိုတော့သူ့မှာပါဝင်တဲ့ 33W fast charging က daily usage သုံးဖို့အတွက်လုံးဝလိုအပ်တယ်ပေါ့နော်ဒါအားကုန်တဲ့ဟိတ်ဆိုလည်းမြန်မြန်အားပြည့်တယ်နောက် design ပိုင်းပေါ့နော် design ပိုင်းအားလုံးမြင်တဲ့အတိုင်းယောက်ျားလေးဟိတ်ဆိုရင်အနှဲ့ရောင်ဆိုလည်းကြိုက်လိမ့်မယ်ဒီအပြောင်လေးဆိုလည်းယောက်ျားလေးကန်ကန်မိန်းကလေးကန်ကန်တော်တော်လှတဲ့အနေအထားမှာရှိတယ်နောက်ကျွန်တော်ဒီလုံးဝဒီ flat design 4000 Samsung design ဆိုတာတော်တော်များများလေးကြိုက်ကြတယ်ပေါ့သူ့မှာနည်းနည်းလေးဒါအပြစ်ပြောစရာရှိတာက Full HD လေးနဲ့လာလိုက်တဲ့ဟိတ်ဆိုတော့ပိုကောင်းတယ်ဒီ resolution လေးနဲ့ brightness လေးနဲ့နည်းနေတဲ့အချက်ပဲဒါကျွန်တော်ဖောက်ချင်းအပေါက်လို့ချင်းမြင်တဲ့အနေထားမှာအဲ့ဒီဟာလေးပဲအပြစ်ပြောစရာရှိရပေါ့ပုံမှန် daily usage သုံးတဲ့ဖုန်းတစ်လုံးအနေနဲ့battery 9000 mAh ထိလုံလောက်တဲ့အနေအထားမှာရှိတယ် quick charging အရင်မြန်တဲ့အထဲမှာပါတယ်ကျွန်တော်လောလောဆယ်ဖုန်းတွေကကပန်ကရန်ဈေးတက်နေတယ် Oppo A57 ဝင်မဲ့ဟိတ်ဆိုရင်လည်းဒါ9သိန်းကျော်တယ်ပေါ့ဒီကောင်နဲ့ spec တွေလည်းအားလုံးတူတယ် camera megapixel တွေတော့ဒီကောင်ပိုများခြင်းသေးတယ်အဲ့တော့ A57 ဝယ်မယ်ဟိတ်ဆိုရင်9သိန်းကျော်ဗျာဒီကောင်ဝယ်မယ်ဟိတ်ဆိုရင်4သိန်းကျော်ဗျာအဲ့တော့3သိန်းกว่าတဲ့အနေထားမှာရမယ် specification တွေအားလုံးအတူတူပဲပြီးရင် design အသားနာကလည်းOnePlus နဲ့ Oppo ကအမျိုးတော်တာနဲ့အညီအတူတူ design အသားနာကလည်းတော်တော်လှတယ်အဲ့တော့ Oppo fan တွေအနေနဲ့လည်းတကယ်လို့9သိန်းကျော်မသုံးချင်ဘူးဆိုရင်ဒီ Not N20SE လေးနဲ့တင်အဆင်ပြေတယ်ဒါလောလောဆယ်ဒါ pre sale မှာ2000 cashback လည်းရှိနေသေးတယ်ဆိုတော့လုံလောက်တယ်ဒီနေရာမှာတစ်ချက်ထည့်ပြောချင်တာက game ဆော့မဲ့သူဒီ MDK Helio G35 ဒီကျွန်တော်တို့ mobile legend လောက်ဆော့မဲ့ဟိတ်ဆိုတော့ပြဿနာမရှိဘူး game heavy ဆော့မဲ့သူတွေအတွက်တော့ရွေးချယ်စရာမဟုတ်ဘူးဒါပေမဲ့ကိုကဓာတ်ပုံလေးရိုက် design လေးလှလှအားသွင်းလေးမြင်မြင်ကိုင်းချင်ရင်တော့ Not N20SE ကကျွန်တော်တို့အတွက်ရွေးချယ်စရာဖုန်းတစ်လုံးဖြစ်နေတယ်လို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာနေဆုံးသက်ပါမယ်အားလုံးဘိုင်းဘိုင်ပါခင်ဗျာ